အကြမ်းဖက်စစ်ကောင်စီရဲ့လူမဆန်မှုနဲ့ရက်ဆက်ကြမ်းကြုတ်မှုတွေကိုအထွေအထူးပြောနေစရာမလိုတော့ဘူးလို့ထင်ပါတယ်။နှွေဦးတော်လန်ရီနှစ်နှစ်ကျော်ကာလအတွင်းလူမဆန်မှုနဲ့ရက်ဆက်ကြမ်းကြုတ်မှုပေါင်းများစွာကိုကျူးလွန်ထားတဲ့အကြမ်းဖက်စစ်ကောင်စီတပ်ဟာဧပြီလဒုတိယပတ်အတွင်းမှာအစုလိုက်အပြုံလိုက်တပ်ဖြတ်မှုဆိုးရွားထက်ပိုတဲ့ရက်ဆက်ကြမ်းကြုတ်မှုကိုထပ်မံကျူးလွန်သွားခဲ့ပြန်ပါတယ်။အပီစတရနေ့ကစကိုင်းတိုင်းဒေသကြီးကတ်မလူမြို့နယ်ပစီကြီးကျွရွာမှာပြုလုပ်တဲ့ပြည်သူအုပ်ချုပ်ရေးရုံးသစ်ဖွင့်ပွဲအလှကိုအကြမ်းဖက်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တာဖြစ်ပြီးအသက်18နှစ်အောက်ကလေးငယ်တွေကိုဝန်ဆောင်အမျိုးသမီးတွေတက်ကြီးရွယ်အိုတွေနဲ့အမျိုးသမီးတွေအပါအဝင်လူပေါင်း160ကျော်တိတ်ဆုံးခဲ့ရတာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ထုတ်ပြန်ချက်အရတိတ်ဆုံးသူတွေအပြင်ထိခိုက်ဒဏ်ရာရသူဦးရေကလည်းအယောက်50ကျော်ရှိပြီးထံရရရှိသူတွေကို NUG ကာကွယ်ရေးဝန်ကြီးဌာနနဲ့ကျမ်းမာရေးဝန်ကြီးဌာနကစေတပ်ဖွဲ့တွေကုတပေးနေရလို့ဆိုထားပါတယ်။ထံရရသူတွေထဲက18ယောက်ကိုအကြီးစားခွဲစိတ်မှုတွေပြုလုပ်ထားရတာလည်းဖြစ်ပါတယ်။အကြမ်းဖက်စစ်ကောင်စီတပ်ဟာအလှူပွဲမှာကြေးရွာလူထုစားတောက်နေချိန်ဘုံကျဲပစ်ခတ်တိုက်ခိုက်မှုတွေကိုလုပ်သွားခဲ့တာဖြစ်ပါတယ်။ကြအပြင်ကုညီကယ်ဆယ်ရေးလှုပ်ဆောင်နေချိန်မှာလည်းနောက်ထပ်လေကြောင်းတိုက်ခိုက်မှုတွေလုပ်ပြီးကြေးရွာတစ်ခုလုံးနှီးပါပစ်ခတ်ဖျက်ဆီးခဲ့တာပါ။အခုလိုလေကြောင်းတိုက်ခိုက်မှုတွေကြောင့်ပစီကြီးကျေးရွာအပြင်အနီးအနားကြေးရွာတွေကပါဥအေးအောင်ခုလိုလေကြောင်းတိုက်ခိုက်မှုတွေကြောင့်ပစီကြီးကျေးရွာအပြင်အနီးအနားကြေးရွာတွေကပါအိုးအိမ်ဆွန့်ခွာပြီးစစ်ပေးရှောင်နေရတဲ့ဒေသခံဥယေကအယောက်400ကျော်လောက်ရှိခဲ့ပါတယ်။ပစီကြီးကျေးရွာလေကြောင်းတိုက်ခိုက်ခံရမှုကိုကျူးလွန်ခဲ့တဲ့တိုက်လီရှင်ကတဒါဦးလေတက်ကဖြစ်ပြီး MI ရဟတ်ရှင်ကတော့အနောက်မြောက်တိုင်းစစ်ဌာနချုပ်ကဖြစ်တယ်လို့သိရပါတယ်။ AP 17ရက်နေ့မနက်၈နာရီလောက်မှာတဒါဦးလေတက်က YAK130 အမျိုးအစားတိုက်လီရှင်ဟာပေါင900ဘုံနှလုံးကျဲချပြီးရဲ့နောက်မှာ MI ရဟတ်ရှင်ကနောက်ထပ်ပစ်ခတ်မှုတွေလုပ်သွားခဲ့တာပါ။အဲ့ဒီတဒါဦးလေတက်က YAK130 တိုက်ခိုက်ရေးလေရင်အမှတ် 62တိုက်ခိုက်ရှိမှုအဖွဲ့ဟာ2022ခုနှစ်အောက်တိုဘာလအတွင်းလူပေါင်း80ကျော်တိတ်ဆုံးခဲ့ရတဲ့ KIA နှစ်ပတ်လည်အခမ်းအနားလေကြောင်းတိုက်ခိုက်မှုကိုကျူးလွန်ခဲ့တဲ့အဖွဲ့လို့လည်းသိရပါတယ်။စကိုင်းတိုင်းချင်းပြည်နယ်နဲ့ကချင်ပြည်နယ်အပါအဝင်မြန်မာနိုင်ငံဒေသအများအပြားမှာလူပေါင်းရှာနေချီပြီးတိတ်ဆုံးထဏ်ရာရရှိခဲ့တဲ့စစ်ကောင်စီရဲ့လေကြောင်းစစ်ဆင်ရေးတွေကိုအဓိကအမိန့်ပေးနေသူကအာနာသိန်းဒုတိယစစ်ကောင်ဆောင်ဒုဗိုလ်ချုပ်မှုကြီးစိုးဝင်းလို့လည်းစစ်ကောင်စီနဲ့နှိစက်သူတွေစီကသိရပါတယ်။စစ်ထောက်လန်ရေးကွန်ရက်တွေကတစင်ရရှိရဲ့လေကြောင်းပစ်မှတ်တွေကိုတက်ဆိုင်ရာစစ်တိုင်းမှုတွေကစစ်ဆင်ရေးအထူးအဖွဲ့အမှုကာဆာထမှုတွေစီတင်ပြပြီးကာဆာထမှုတွေကအာနာသိန်းဒုစစ်ကောင်ဆောင်စိုးဝင်းစီကိုဆက်လက်တင်ပြကာလေကြောင်းစစ်ဆင်ရေးအတွက်စိုးဝင်းကခွင့်ပြုချက်ပေးနေရလို့ဆိုပါတယ်။အရင်ကစစ်ကောင်စီလေတက်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်ကြီးမမောင်ကျော်ကို2022ခုနှစ်ဇန်နဝါရီလမှာရာထူးကအနာပေးခဲ့ပြီးရနောက်သူ့နေရာမှာဗိုလ်ချုပ်ကြီးထွန်းအောင်ကိုအစာထိုးခန့်အပ်ထားခဲ့တာဖြစ်ပါတယ်။ဗိုလ်ချုပ်ကြီးထွန်းအောင်ဟာလေတက်ကာကွယ်ရေးဦးစီးချုပ်တာဝန်ယူပြီးနောက်ပိုင်းလူအစုလိုက်အပြုံလိုက်တေဆုံးခဲ့တဲ့လေကြောင်းတိုက်ခိုက်မှုပေါင်းများစွာပေါ်ပေါက်ခဲ့ရလေဖြစ်ပါတယ်။သူလက်ထက်မှာထင်ရှားတဲ့လေကြောင်းတိုက်ခိုက်မှုတွေမှာကလေးငယ်တွေအပါအဝင်လူပေါင်း12ယောက်သေဆုံးခဲ့တဲ့စကိုင်းတိုင်းဒီပေးရင်မြို့နယ်တဲကလက်ရက်ကုန်းကျေးရွာစတင်ကြောင်းတိုက်ခိုက်မှုလူပေါင်း80ကျော်သေဆုံးခဲ့တဲ့ကချင်ပြည်နယ်ဖားကန့်မြို့နယ်အနံ့ပါကျေးရွာက KIA နှစ်ပတ်လည်အခမ်းအနားတိုက်ခိုက်မှုအသက်6နှစ်အရွယ်ကလေးငယ်အပါအဝင်ဒေသခံ10ယောက်သေဆုံးခဲ့တဲ့ထန်တလန်မြို့နယ်ခွာဖို့ကျေးရွာတိုက်ခိုက်မှုနဲ့အခုလူပေါင်း150ကျော်တေဆုံးခဲ့တဲ့ပစီကြီးကျေးရွာလေကြောင်းတိုက်ခိုက်မှုတွေပဲဖြစ်ပါတယ်။စစ်ကောင်စီဘက်ကတော့ပစီကြီးရွာပြည်သူ့ကာကွယ်ရေးအဖွဲ့ရုံးကိုလေကြောင်းအကန့်အသတ်နဲ့ဘုံကျဲတိုက်ခိုက်ခဲ့တာဖြစ်ပြီးဒီဖြစ်စဉ်မှာတေဆုံးခဲ့သူတွေဟာ PDF နဲ့အကြမ်းဖက်သမားအဖွဲ့တွေမှဆက်ဆက်ပါဝင်နေသူတွေဖြစ်တယ်လို့ဆိုထားပါတယ်။သူတို့ရဲ့အလိမ်ညာစကားတွေအတိုင်းကျေးရွာလူလူတေဆုံးရတာဟာ NUG နဲ့ PDF တွေကြောင့်ဖြစ်တယ်လို့ခေါင်းစဉ်တထားတာတွေ့ရပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ကတော့ရရှိလာတဲ့မြေပြင်သတင်းအချက်အလက်တွေကိုအချိန်နဲ့တပြေးညီကုလသမဂ္ဂအဖွဲ့အစည်းတွေအပါအဝင်နိုင်ငံတကာအဖွဲ့အစည်းတွေကိုပေးပို့အကြောင်းကြားထားပြီးဖြစ်တယ်လို့ဆိုထားပါတယ်ကိုကြီးကစေးရေးလှုပ်ဆောင်ခဲ့တဲ့သူတွေရဲ့ပြောပြချက်အရတော့စစ်ကောင်စီရဲ့ပြင်းထန်တဲ့လေကြောင်းတိုက်ခိုက်မှုကြောင့်တစားစီပြန့်ကျဲနေတဲ့ရုပ်အလောင်းတွေနဲ့ခန္ဓာကိုယ်အစိတ်အပိုင်းတွေဟာမြင်လို့တော့မကောင်းဘူးလို့ဆိုထားကြပါတယ်။စစ်ကောင်စီအနေနဲ့သူတို့ရဲ့လူမဆန်တဲ့လုပ်ရက်ကိုဘလို့ပဲအကြောင်းပြပြဒီဖြစ်စဉ်နဲ့ပတ်သက်တဲ့တပ်သေးတွေဟာနိုင်ငံတကာကိုရောက်နှစ်နေပြီဖြစ်ပါတယ်။
ပစိကြီးကျွရဖြစ်စဉ်နဲ့ပတ်သက်ပြီးစစ်ကောင်စီအပေါ်နိုင်ငံတကာအတိုင်းဝိုင်းကြားဝေဖန်ပြစ်တင်မှုတွေမြင့်တက်နေသလိုအာဆီယံအလှည့်ကျဥက္ကဋ္ဌအင်ဒိုနီးရှားသမ္မတဂျိုကိုဝီကလည်းပြင်းပြင်းထန်ထန်တုံ့ပြန်ထားတာတွေ့ရပါတယ်။မြန်မာစစ်တပ်ရဲ့ပစိကြီးကျွရလေကြောင်းတိုက်ခိုက်မှုကိုအာဆီယံအနေနဲ့ပြင်းပြင်းထန်ထန်ရှုံချကြောင်းဆိုခဲ့ပြီးအရက်သားတွေအပေါ်အင်အားသုံးတဲ့အကြမ်းဖက်မှုပုံစံအလုံးကိုချက်ချင်းရပ်ပစ်ရမယ်လို့ဆိုထားပါတယ်။ပစိကြီးဖြစ်စဉ်နဲ့ပတ်သက်ပြီးနယူးယောက်မြို့မှာရှိတဲ့ကုလသမဂ္ဂဌာနချုပ်မှကုလသမဂ္ဂဆိုင်ရာပြည်ထောင်အမြေတမ်းကိုယ်စားလှယ် Miss Barbara Wowhat နဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြေတမ်းကိုယ်စားလှယ်တန်အမတ်ကြီးဦးကျော်မိုးထွန်းတို့တွေ့ဆုံပြီးဆွေးနွေးမှုတွေပြုလုပ်ခဲ့ရလဲတွေ့ရပါတယ်။မြန်မာစစ်တပ်ကကျူးလွန်ထားတဲ့ပြစ်မှုတွေပြစ်ဒဏ်မခံရဘဲကင်းလွတ်နေတာကိုအဆုံးသတ်ရေးအတွက်ကုလလုံခြုံရေးကောင်စီအနေနဲ့ပြည်ပြည်သားသားအရေးယူဆောင်ရွက်ဖို့မြန်မာတန်အမတ်ကြီးဦးကျော်မိုးထွန်းကတောင်းဆိုခဲ့တယ်လို့ပြည်ထောင်တန်အမတ်ကြီးကလည်းစစ်ကောင်စီလှုပ်ရက်မှာအပြည့်ပြည့်ဆိုင်ရာဥပဒေကိုချိုးဖောက်တာဖြစ်ပြီးဒီပြစ်မှုအတွက်ခုခံခြေပနိုင်တဲ့အကြောင်းရင်းခံမရှိဘူးလို့ဆိုခဲ့ပါတယ် Hunters area bombings and MiG-35 helicopter gunship on the villagers at the gathering in Pasi ကြပြင်းလုံခြုံရေးကောင်စီအနေနဲ့ပစိကြီးကျေးရွာတိုက်ခိုက်မှုကိုရှုံချကန့်ကွက်ဖို့နဲ့လုံခြုံရေးကောင်စီကချမှတ်ထားတဲ့ဆုံးဖြတ်ချက်အစို2669ကိုမြန်မာစစ်တပ်ကအပြည့်အဝအကောင့်ထဲဖော်ဖို့အတွက်တောင်းဆိုရမယ်လို့ဆိုခဲ့ပါတယ်စစ်ကောင်စီတပ်ကမြန်မာပြည်သူတွေအပေါ်ဖိနှိပ်ခဲ့တဲ့လှုပ်ရအလုံးအတွက်တာဝန်ယူမှုတာဝန်ခံမှုရှိစေဖို့ရရနီးလက်နဲ့ဆက်လက်လှုပ်ဆောင်သွားမယ်လို့လည်းဆိုခဲ့ပါတယ်ကြပြင်ကုလလုံခြုံရေးကောင်စီရဲ့တကားပိတ်အစည်းအဝေးမှာတော့လက်ရှိဥက္ကဋ္ဌတာဝန်ယူထားတဲ့ရုရှားနဲ့တရုတ်တို့ရဲ့ဗီဒိုအာနာနဲ့ပယ်ချမှုကြောင့်စစ်ကောင်စီပေါ်ရှုံချကြောင်းထုတ်ပြန်စာကိုယ်တော်ကုလအနေနဲ့ထုတ်ပြန်သွားနိုင်ခဲ့တာမရှိပါဘူး။အန်မျိုးချင်းချာရေးတမရဒူဝါလက်ရှိလာကတော့ပစီကြီးကျေးရွာကပြည်သူလူထုတွေကိုအစုလိုက်အပြုံလိုက်တပ်ဖြတ်ခံရမှုနဲ့ပတ်သက်ပြီးအလက်ဟတ်မဖြစ်စေရဘူးလို့ဆိုခဲ့ပါတယ်။ကြပြင်အမျိုးသားညီညွတ်ရေးအစိုးရနှစ်နှစ်ပြည့်နိုင်ငံတော်အခြေပြမိခွန်းမှလည်းနိုင်ငံတကာအနေနဲ့စစ်ကောင်စီကိုလက်နက်ရောင်းချပေးနေသူတွေလေရင်စီတင်သွင်းရောင်းချပေးနေသူတွေကိုအမြန်ဆုံးတန်ခတ်အရေးယူပေးဖို့တောင်းဆိုသွားခဲ့ပါတယ်။ NUG အစိုးရအတွက်လေကြောင်းကောက်ွယ်လက်နက်တွေအမြန်ဆုံးကူညီထောက်ပံ့ပေးဖို့ကိုလည်းတောင်းဆိုခဲ့တာတွေ့ရပါတယ်။NUG ကောက်ွယ်ရေးဝန်ကြီးဦးရီမွန်ကလည်းစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကန့်ဘလူအပါအဝင်တနိုင်ငံလုံးကတော်လန်ရေးအင်အားတွေအားပြော့သွားစီမှာမဟုတ်ဘူးလို့ဆိုခဲ့ပါတယ်။မြေပြင်တိုက်ခိုက်မှုတွေမှာခွက်ခွက်လန်အောင်ရှုံးနေတဲ့စစ်ကောင်စီဟာလေတပ်ကိုအားကိုးနေပြီးအကြမ်းဖက်စစ်တပ်ရဲ့လေတပ်ဟာအခုတော့တော်လန်ရေးအင်အားစုတွေအတွက်အဓိကစိန်ခေါ်ချက်ဖြစ်နေသေးရလို့လည်းဆိုခဲ့ပါတယ်ဒါပေမဲ့စစ်ပွဲရဲ့အဆုံးဖြတ်ကိုကြီးတက်ကတာဖော်ဆောင်နိုင်မှာဖြစ်ပြီးလေချောင်းရံကိုတုံ့ပြန်နိုင်ဖို့ကာကွယ်နိုင်ဖို့နီးလန်းမျိုးစုံနဲ့ကြိုးပမ်းနေရလို့အန်ယူဂျီကာကွယ်ရေးဝန်ကြီးကဆိုထားပါတယ်ဒါပေမဲ့အရက်သားပြည်သူတွေကိုတမင်တကာရွေကျက်ရှိရှိနဲ့တိုက်ခိုက်နေတဲ့အကြမ်းဖက်စစ်တပ်ရဲ့လေချောင်းရံကိုအပြည့်အဝကာကွယ်နိုင်ဖို့ကတော့ခက်ခဲနေသေးရလို့ဝန်ခံထားပါတယ်ဟုတ်ပါတယ်အန်ယူဂျီအနေနဲ့ပြည်သူတွေနဲ့တော်လန်ရေးအင်အားစုတွေအတွက်လေချောင်းရံကာကွယ်ပေးနိုင်မှုအပိုင်းအားနဲ့နေသေးချိန်မှာနောက်ထပ်ပစိကြီးလိုဖြစ်စဉ်မျိုးတွေထပ်မဖြစ်အောင်အတက်နိုင်ဆုံးလူစုလူဝေးနဲ့လုပ်တဲ့ပွဲမျိုးတွေကိုရှောင်ရှားဖို့တော့လိုအပ်နေပါတယ်။အခုဖြစ်စဉ်ကိုကြည့်မယ်ဆိုရင်မြေပြင်သတင်းအချက်အလက်ပေါက်ကြားမှုဟာအဓိကအချက်ဖြစ်နေပါတယ်။စစ်ကောင်စီဘက်ကသတင်းအချက်အလက်အတိအကျရပြီးတိုက်ခတ်မှုလုပ်သွားခဲ့တာကိုကြည့်ရင်နေရာစုံမှာစစ်ကောင်စီရဲ့ဩဇာခံတွေရှိနေတယ်ဆိုတာကိုသတိပြုရမယ့်အခြေအနေဖြစ်ပါတယ်။အဲဒါကြောင့်တော်လိုင်းရင်အင်အားစုတွေအနေနဲ့လှုပ်ဆောင်ကြတိုင်းကိုဝတ်အစင်ထားပြီးလူစုလူဝေးဖြစ်စေမဲ့အခမ်းအနားမျိုးကိုအတက်နိုင်ဆုံးရှောင်ရှားဖို့တော့လိုအပ်ပါတယ်။တော်လိုင်းရင်အမာခံဒေသတွေမှာမြေပြင်ထိထုတ်ထားနိုင်တာမှန်ပေမဲ့စစ်ကောင်စီရဲ့လေကြောင်းရံကိုတားဆီးနိုင်ဖို့အားနည်းနေသေးချိန်မှာသတင်းအချက်အလက်မပေါက်ကြားရှိကလေအဓိကကြာနေရလို့ထင်မြင်မိပါတယ်။